အရင်တော့ကသုံးခဲ့တဲ့ skin care set တွေကကြတော့အခုဆောင်းရည်ရောက်တဲ့အချိန်မှာ moisture တွေတိတ်ပြီးတော့လုံးလုံးမရတော့ဘူးလို့ခံစားရတာမျိုးဖြစ်လာနိုင်တယ်။အဟားကိုဘယ်လိုကြည့်ပြီးသိနိုင်လဲဆိုဒီနေရာလေးတွေအဖက်လန်လာမျိုးတွေပြီးတော့အရေပြားခဏလေးနဲ့ခြောက်သွားမျိုးတွေဖြစ်တတ်တယ်။ဒါကိုကြည့်ခြင်းအဖြစ်ဒီတို့တို့ဒီ skin care တစ်ခုဒီရော300ဒီစလုံးလုံးဝအသက်ကြီးရဲ့အချိန်ဒီ skin care set တစ်ခုတည်းကိုပဲဒီ texture တစ်ခုတည်းကိုပဲဒီအပြည့်ပြောတစ်ခုတည်းကိုပဲတို့တို့သုံးရမယ်ဆိုတာမမှန်ကန်နေဘူးဆိုတာကိုဒီအကြောင်းအရာလေးကိုကြည့်ပြီးတော့သိနိုင်တယ်။အဲ့တော့အရင်တော့ငါကိုဒီဟို gel type တွေလိမ့်ခဲ့တယ်ဆိုရင်အခုဆောင်းတွင်းမှာယာတိဥတုအေးရဖြစ်တဲ့အတွက် lotion type ကိုပြောင်းလာမျိုးဖြစ်နိုင်တယ်။အရင်တော့ lotion type သုံးခဲ့တယ်ဆိုရင်အခုချိန်မှာ creamy type ကိုသုံးလာမျိုးဖြစ်နိုင်တယ်။တကယ်လို့အဲ့လိုမျိုးမပြောင်းချင်ဘူးဆိုရင်လည်းပဲကိုယ့်ရဲ့ lotion လို့ cream လို့ gel လို့အဟားတွေကိုလက်ရှိသုံးနေတဲ့ဟာကိုဆက်သုံးစံနဲ့မပြောင်းချင်ဘူး။တခုခုပြောင်းလိုက်တာနဲ့ဟိုအဆင်ပြေမနေဘူးအဲအဲ့လိုမျိုးတွေဖြစ်တယ်ဆိုရင်တော့ကိုလက်ရှိသုံးနေတဲ့ဟာကိုပဲ moisturizer လို့ပါလို့ဆိုရင်တနေ့နှစ်ချိန်နဲ့အထက်သုံးဖို့လိုတဲ့အချိန်ဆိုရင်သုံးဖို့လိုလိမ့်မယ်ဥပမာအကူကမနေ့ပိုင်းနေမိတ်ကပ်လိမ့်ထားတယ်ရုံသွားနေလို့အဆင်မပြေဘူးဆိုရင်တော့မှညပဲဆိုရင်ည9နာရီ10နာရီလောက်ဆိုရင်ကိုကလုံလာပြီဆိုတော့အဲ့ဒီအချိန်ကျရင်ဆိုရင် moisturizer လိမ့်တာပြီးတော့နောက်တနေ့2နာရီကျောက်ဆိုရေပြားချောက်သွားရင်ဆိုထပ်ပြီးတော့လိမ့်တာအဲ့ moisturizer နှစ်ချိန်သုံးချိန်ညပဲမှပြီးလိမ့်ပြီးတော့လုပ်တာမျိုးပြီးတော့နောက်တစ်ခု sleeping mask တွေနဲ့ကို hydrate လုပ်တာမျိုးပြီးတော့နောက်တစ်ခုကကျတော့ mask တွေကိုတစ်ပတ်ကို3ချိန်လောက် hydrate လုပ်တာမျိုးအဲ့လိုမျိုးတွေစပြီးတော့လုပ်ပြီးလို့ရပြီဘာလို့ဆောင်းရည်ဖြစ်တာလဲအတွက်အရေးကြီးရေပေါ့နော်အရင်တော့ skin care တွေကကျတော့အခုချိန်မှာ6တဲ့ moisturizer မလုံးနိုင်တော့တာမျိုးနေထားရဖြစ်တတ်တယ်။ဒါပေမဲ့အခုလိုမျိုး creaming type တွေပြောင်းသွားတာတွေဒီဒါဆောင်းရည်နဲ့ပဲအဆင်ပြေရနော်။ဒါပေမဲ့ဒါဒီ summer ကိုရောက်သွားတယ်၊နွေရာသီကိုရောက်သွားတဲ့အချိန်ကျအဲ့ဒီ creaming type ကိုပဲသုံးနေရဆိုရင်ကိုအဆီမှုတွေထွက်ပြီးဝက်ချန်တွေအများကြီးဖြစ်သွားတာမျိုးရှိရ။အဲဟာကြောင့်တတိယမိလားမသိလို့ချို့လူတွေဆိုရင်ဒီ skin care တစ်ခုကလေးကိုပဲသုံးနေရပဲနွေရာသီရောက်ရင်အများတန်းကိုကိုဝက်ချန်တွေကထွက်ထွက်လာတယ်ဆိုတော့ဒါဒီဘာဖြစ်လို့လဲဆိုတော့ကိုရီးယားအရေးပြားအပြောင်းလဲဒီအဆီထွက်နှုန်းအပြောင်းလဲတွေဒါဒီဥရုပေါ်မှာအများကြီးတက်ရောက်မှုရှိနေရဆိုတာကိုအဲဒါလက်တွေ့ပြတာပဲပေါ့နော်အဲ့တော့ယာဒီဥရုပြောင်းလဲပုံမှာမူတည်ပြီးတော့ skin care လေးတွေ texture လေးတွေကို adjust လုပ်ဖို့အတွက်ကိုမျှော်လင့်နေပေါ့နော်ဒီ video လေးကနေတခုခုရရှိမယ်လို့မျှော်လင့်ပါတယ်